What did happen to the last 10? I ran away with my life, fast forward, never turned back again. It's kind of funny that the more we pass time, the more we need to set them rewind. And 19 was the year I had to leave you, but now I'm seeing all the signs. အလုံးမမြင်ပါပါ အခုကဟိုတယ်မှာမနက်၂နာရီခွဲခွဲရှိသေးတယ်ဒီဟိုတယ်ကနေတခြားတစ်မြို့မှာနောက်၂နာရီခွဲလောက်ကစီးရတဲ့နေရာမှာမနက်ဆုံးဝေးရှက်တော့ချိန်လာပါဟိုတယ်ကနေအရင်ချိန်ညအခုမှမနက်ဆုံးမိုးတော့မနေသေးပါဘူးရှင်၂နာရီခွဲခွဲရှိပါသေးတယ်အဘတ်တက်ပါမယ်ဟယ်လိုမနက်ဆုံးပဲတက်တက်ကြွကြွနဲ့တော်တဲ့နေအောင်ရှိတတ်ပါတော့မယ်အခုသွားမှာပဲမြို့လေဆူရကိုဒီလိုကားတီးတီးလေးနဲ့ဆက်ပြီးတော့သွားတာပါကဲခုတော့ဝေးချက်ကြည့်မဲ့ကန်နာပေါ့နော်ဆူရကိုရောက်ပါပြီရှင်ဝေးချက်ကိုကြည့်ဖို့တော့ဒီခီးနဲ့အစားမှာအရန်မျောလင့်ထားတာပေါ့နော်ဒါပေမဲ့အခုလိုမျိုးမိုးမလင်းငယ်ရေးဆင်းရမယ်လို့တခါမပြောနဲ့ပါဘူး။ဒီမနေ့9နာရီခွဲပဲရှိသေးတယ်။ရေးဆင်းရတော့မယ်။ဒါမှကိုယ်လိုပဲဝရိယကောင်းတဲ့သူအများကြီးပဲဒီမှာကြည့်လိုက်ရောက်နေပြီ။ကိုမနေ့9နာရီဒိုးခွဲတရောက်တာတော့မဟုတ်ဘူး။ဝရိယအများကြီး။ဆိုတော့စစ်စစ်ဝေးချက်ကြည့်ဖို့ဝရိယကောင်းတဲ့သူတွေ။မနေ့9နာရီခွဲဟိုတယ်ထွက်လာတာတော့မဟုတ်ဘူး။ဒီရောက်တဲ့အချိန်မှာအပြည့်ပဲခွဲ။And down to its tail. And if you can see the whale shark getting closer to you, it's clean. You are not allowed to apply sunblock lotion or any kinds of skin protection. Priority numbers double. What's the lotion? No, what's the beer with beer? Yeah, same amount, man.ကဲလီဘောတက်ပါမယ်ရှင်ရှင်လေးရောက်လို့ရှင်နဲ့ဝေးချက်ကိုမထိရဘူးလေမထိပါဘူးကိုစိတ်ကူးနေဆိုရင်သူ့ဘန်ဒူလာထိတယ်မဟုတ်တော့ကိုကတော့ထိဖို့ပြင်နေတော့ဝမ်းမရှိဘူးเนาะပြီးတော့sunscreen skin care ဘာမှသုံးလို့မရပါဘူးရေရဲစိတ်ကန်ကြီးကိုထုတ်ခိုင်းပါတယ်ပါပါတော့မယ်သူကဆက်နဲ့မဟုတ်ပဲနဲ့ဝေးချက်ရှိသွားတဲ့ခါကျရင်လေကဒီလိုလက်နဲ့လှော်တဲ့လေပဲเนาะ73မိမသွားအောင်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့လေကလေးကိုနာမီခုဆိုရင်တော့ဝေးချက်ရှိရဲ့ပင်လယ်ကိုသွားပါပြီပင်လယ်ဆိုတာဒီကမ်းနားရဲ့ထိတ်ကိုပြောတာမချင်းငါချည်တယ်ငါချည်တယ်ရတာဗောပတ်စံမြန်ရရဒီမှာတွေ့လာငါးစာကျွေးရစီအဲ့မတယောက်တော့သူကဒီလေနဲ့မလိုက်ပဲနဲ့အဲ့လေတည်တည်နဲ့လိုက်ချင်တာရှိသေးတယ်အစာကျွေးရလေနဲ့ဟိုတိုင်းတိတ်အရန်ဟာအရန်နည်းနည်းရင်ခုန်တယ်ဗာဘာလို့ဆိုရေတော်တော်နတ်နေလို့အေးအဲ့ဒါကိုပြောတာအဲ့မှာဘွားကနေဆိုလို့ရှိရင်ဦးရရလို့သိပါပဲအမရင်စဲအမရင်စဲယူကကြည့်အောင်ပါအဲ့အလားအနားရောက်သူအနားရောက်လာလို့ရှိရင်အမအသေးရဘယ်လိုခံစားရမှာမသိဘူးမတူအကျွေးရစားဟိုမဟိုမမလားချီရချီရငါးတွေ့တော့တွေ့နေရပြီအသေးရရလို့အသေးရရလို့ငောင်းပါငောင်းပါโอเคရီဒီမာဒီမာ1 2 3啊啊哇快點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 
ฟรีแลนซ์ล่ะฟรีแลนซ์เลยอ่ะเนาะชีเร็วเส้นๆเนี่ยล่ะไก่กะงาเนี่ยถูกตะปုံย้ายผู้ขอตัวได้เฉยมาวีแชกกูแลเหมียวปี้ล่ะงางาเนี่ยที่เอามาซุโลซิปี้ล่ะกูเนเน่ที่มาซุโลปี้ล่ะกูจ้ะรอเนเน่แลเปียวเปลี่ยนไปตู่เลยโอเคนะกูซุโลရှင်วีแชกกูตะวะติดอยู่เปลี่ยนมาดิเนี่ยวีแชกติดแกสีเซนเนี่ยพี่ส่งมาดิตะกาวลงเนาะแล้วสุบฟ้าเนี่ยล่ะ ไอ้ดิชีเอามาดิล่ะโกอนามาไอ้วีแชทจี้ผัดตัวได้สิอ่ะยังไม่ดูขึ้นมาสรุปกูไม่รู้ว่าลุงมีชาดิกูก็เลยยืมกูได้อ่ะมากูจะมาเซโรลาลောက်ตัวเองตรงเงินงา50บ่เนาะพี่สง5 50ตัวแคมเราง5ลงยาดิถ้าจะยืมได้ก็เลยเตยตัวลงยาดิลีวมาบาได้ดูดิอกงลงอ่ะย้ายไปละดิปีตะไคร้แล้วกูไปดิใส่กันจ้ะ Finish!